မိုးကြွေးခြင်းဆိုတာဟာကိုယ်ဘလောက်ထိအောင်ကြီးကွဲနေရတယ်လဲဆိုတာကိုဗဇက်ကနေရှင်းမပြနိုင်တော့တဲ့အခါမှာမျက်လုံးကနေပြီးတော့ထုတ်ဖော်ပြသလိုက်တဲ့နီလန်တစ်ခုပဲကိုပြောနေတယ်ဘွာကိုလိုချင်တဲ့ဘွာကိုတကယ်ရအောင်ကြိုးစားနေသလားဆိုတာဟာလူတိုင်းအတွက်ကြီးမားတဲ့စံတတ်မှုတစ်ခုဖြစ်တယ်ကိုမှရှိတယ်အလားအလာရှိတဲ့ဖြစ်နိုင်ခြေတွေကိုတော့ဘယ်တော့မှလက်လျူမရှိပါနဲ့ဘဝမှာမကောင်းတဲ့အခိုက်အတန့်မကောင်းတဲ့နေ့တစ်နေ့ပဲရှိပါတယ်မကောင်းတဲ့ဘဝတစ်ခုမဟုတ်ပါဘူးတီထွင်ဖန်တီးမှုတွေနဲ့ပြည့်နေတဲ့ဘဝတစ်ခုကိုလိုချင်ပါသလားအဲ့ဒါဆိုရင်တော့မှားသွားမှာကိုကြောက်တဲ့အကြောက်တရားတွေကိုဖယ်ထုတ်ပြပါဒီကနေ့ဟာကိုယ့်ရဲ့စိတ်ကူးအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်အခွင့်အလမ်းအသစ်တွေပေးလိုက်တဲ့နေ့တည်တစ်ခုပဲဒီတော့ဒီနေ့ကိုကိုယ့်ရဲ့အကောင်းဆုံးနေ့အဖြစ်သတ်မှတ်ပြီးတော့မှစိတ်ကူးအိမ်မက်တွေကိုအကောင့်ထဲပေါ်ပါဘဝမှာဘလို့အခက်အခဲမျိုးတွေပဲကြုံတွေ့နေပါစေဘလို့ပြဿနာမျိုးတွေပဲကြုံတွေ့နေပါစေဘလို့ရင်ဆိုင်ဖြစ်ရှင်းရမယ့်အန္တရာယ်တွေပဲရှိနေပါစေတခုပဲလုပ်ပါအဲ့ဒါကတော့ဘာပဲဖြစ်ဖြစ်အမြဲပြုံးထားပါဆိုတာပဲကိုယ့်ရဲ့စိတ်ဝိညာဉ်တောက်ပလာစေမယ့်အရာတွေကိုလုပ်ပါကိုကိုကိုတိုးတက်အောင်လုပ်နေရင်းနဲ့ကိုကိုကိုမအားအောင်ထားပါဒါမှဘသူ့ကိုမှဝေဖန်တိုက်ခိုက်ဖို့အချိန်မရှိမှာကိုကိုကိုစွမ်းအားကြီးတယ်လို့ခံစားရဖို့အတွက်တခြားသူတွေကိုနာကျင်အောင်ကိုဟာလုပ်မိနေတယ်ဆိုရင်ကိုဟာလောကကြီးမှာအားအနည်းဆုံးလူသားတစ်ယောက်ဖြစ်သွားပြီကိုချစ်တဲ့သူတွေကိုလေးစားပါ။ဘာကြောင့်လဲဆိုတော့လေးစားခြင်းဟာကြီးမားတဲ့ချစ်ချင်းမေတ္တာကိုကြီးမားတဲ့ပုံစံမျိုးနဲ့ဖော်ပြခြင်းပဲ။တချို့သူတွေကကိုချစ်တဲ့သူတွေကိုချစ်တယ်လို့ပြောနေပေမဲ့လေးစားခြင်းကိုမပြတ်တော့ဘူး။မလေးစားမှုကိုပဲပြတ်တာနေတယ်။အဲ့ဒါကိုချစ်တယ်လို့ပြောလို့မရအောင်မင်းရဲ့တန်ဖိုးကိုမမြင်နိုင်နဲ့မင်းရဲ့တန်ဖိုးကိုနားမလည်နိုင်တဲ့သူတွေရဲ့အမြင်တွေကြောင့်တော့မင်းရဲ့တန်ဖိုးကရော့ကျသွားမှာမဟုတ်ဘူးဒီတော့မင်းဟာတန်ဖိုးမဲ့တဲ့သူတန်ဖိုးရော့တဲ့သူမဟုတ်ဘူးဆိုတာကိုသိထားရမယ်ကိုဘာတွေကျွေးနေတယ်လဲဆိုတာကိုမထိန်ချုပ်နိုင်ရင်ကိုဘာတွေလုပ်မလဲဆိုတာကိုလည်းမထိန်ချုပ်နိုင်တော့ဘူးလွတ်ချနိုင်လောက်တဲ့အထီအောင်တန်မာပြီးတော့ကိုနဲ့ထိုက်တန်တာကိုစောင့်နိုင်တဲ့အထီအောင်ဉာဏ်ပညာကြီးမားပါစိတ်အခြေအနေမလုံခြုံတဲ့သူတွေဟာမင်းကိုသေးသိမ့်နဲ့ခံစားချက်တွေဖြစ်ပေါ်လာအောင်လုပ်လိမ့်မယ်ယုံကြည်မှုပြည့်ဝတဲ့သူတွေကတော့မင်းမာမမမတ်လမ်းလျှောက်နေတာကိုမြင်ကျင်တယ်နာကျင်မှုကလူတွေကိုပြောင်းလဲပေးနိုင်တယ်လို့ယုံကြည်မှုအားနည်းအောင်အတွေးတွေခေါင်လာအောင်လည်းလုပ်ပေးနိုင်တယ်ကိုယ့်ရဲ့ယုံကြည်မှုတွေကကိုယ့်ကိုပိုကောင်းလာတဲ့သူတယောက်ဖြစ်လာအောင်လုပ်ပေးမှာမဟုတ်ဘူးကိုယ့်ရဲ့အပြုအမူတွေကပဲပိုကောင်းတဲ့လူတယောက်ဖြစ်လာအောင်လုပ်ပေးနိုင်မှာအပြင်ကိုပဲကြည်နေတဲ့သူတွေဟာစိတ်ကူးရင်နေကြပြီတော့မှကိုယ်တွင်းကိုကြည်တဲ့သူကတော့နိုးကြကြတယ်မင်းဟာဘာကြောင့်ဝမ်းနည်းနေတယ်လဲဆိုတာကိုရှင်းပြနေတာထက်အပြုံးအတုတွေလှုပ်လိုက်ရတာကပိုပြီးတော့လွယ်ကူတယ်တခါတလေမှာကိုယ့်ရဲ့အဆိုးဆုံးနေရာကိုပြပါဆိုရင်ကိုယ့်ရဲ့ဥကောင်းမယ်။ဘာကြောင့်လဲဆိုတော့တခါတလေမှာကိုယ့်ရဲ့ခေါင်းထဲမှာအဆိုးဆုံးအရာတွေဖြစ်ပေါ်နေလို့ပဲ
မင်းရဲ့ငြိမ်းချမ်းမှုကိုမင်းရဲ့ကိုယ်တွင်းမှတောင်မရှာနိုင်ရင်မင်းဘယ်မှာမှရှာတွေ့မှာမဟုတ်ဘူး။ဒီတော့ကိုယ့်ရဲ့ငြိမ်းချမ်းခြင်းကိုကိုယ့်ရဲ့ကိုယ်တွင်းမှာပဲရအောင်ရှာပါ။ဘာကြောင့်လဲဆိုတော့ဘဝရဲ့ပန်းနိုင်ကိုကငြိမ်းချမ်းမှုအတွက်ပဲ။ပါဝါရီကောင်းလာဖို့နာမည်ကြီးဖို့ကြော်ကြဖို့ချမ်းသာကြွယ်ဝဖို့ကတော့ဘဝရဲ့ပန်းနိုင်ဖြစ်ပေမယ့်ငြိမ်းချမ်းခြင်းတော့မကြီးမားဘူး။ကိုမုန်းနေတဲ့သူတွေကိုကိုကိုစိတ်သက်တက်ကြွလာအောင်လှုပ်ပေးနိုင်တဲ့သူတွေအဖြစ်ပြောင်းလဲပါဆိုလိုတာကကိုမုန်းနေတဲ့သူတွေကကိုကိုအောင်မြင်တဲ့သူတယောက်ဖြစ်လာအောင်တွန်းအားပေးနိုင်တဲ့လူတွေအဖြစ်မြင်ကြည့်ပါကိုတည်တည်ချာချာနားမနေတာတွေကိုတခြားသူတွေကိုပြန်ပြောမပြပါနဲ့အဆက်ကွဲတတ်တယ်အကောင်းဆုံးတွေကိုရဖို့အဆိုးဆုံးတွေကိုဖျက်ဆီးရတာတွေရှိတယ်။အဲ့ဒီအဆိုးဆုံးကိုမဖျက်ဆီးနိုင်ရင်အကောင်းဆုံးတွေလည်းရလာမှာမဟုတ်ဘူး။ဆုံးရှုံးရမှာကိုကြောက်နေလား။ဆုံးရှုံးရမှာကိုကြောက်နေရင်လုံးဝမရက်တန်းလိုက်ပါနဲ့။ဆက်ပြီးတော့သွားပါ။အောင်းနိုင်တဲ့အထီအောင်သွားပါကိုဟာနောက်ပြန်လှည့်မယ်ဆိုရင်တော့နောက်ကိုပြန်ကြည့်သင့်တယ်လှည့်ကြည့်သင့်တယ်ရှေ့ဆက်သွားမှာဆိုရင်တော့နောက်ကိုပြန်လှည့်ကြည့်မလီပါနဲ့ရောတော်တော်စင်စိတ်ထဲမှာလုံမလုံနိုင်ပါမလားငါတက်မှတက်နိုင်ပါမလားဖြစ်မှဖြစ်နိုင်ပါမလားဆိုတဲ့တန်တရားတွေကိုရက်ပြီးတော့ရှေ့ဆက်သွားပါဆောင်မနေပါနဲ့ဘဝဆိုတာကကိုတွေးတာထက်ပိုပြီးတော့မြန်နေတယ်ဆိုလိုတာကကိုကတစ်ပင်တစ်ပင်ကိုဘလို့ခုတ်ရမလဲဆိုတာကိုတွေးနေတဲ့အချိန်ဆောင်နေတဲ့အချိန်မှာတခြားသူတွေကအဲ့ဒီတစ်ပင်ကိုခုတ်ပြီးတော့မှယူသွားပြီးဖြစ်တယ်ဘဝမှာနေတိုင်းကိုလက်ဆောင်တစ်ခုအဖြစ်သုံးဆွဲပါနေတိုင်းဟာကိုအတွက်ကောင်းမွန်တဲ့လက်ဆောင်တွေဖြစ်ပါတယ်ဘဝဆိုတာစိတ်ကူးအိမ်မက်တစ်ခုပဲအဲ့ဒီစိတ်ကူးအိမ်မက်ကိုနားလည်အောင်လုပ်ပါပြီးရင်အကောင့်တွေပေါ်ပါဘဝမှာအသက်ပင်ကြီးသွားတာမဖြစ်ပါစေနဲ့ကြီးထွားတိုးတက်တာပဲဖြစ်ပါစေကိုယ်နဲ့ထိုက်တန်တာထက်ရော့နေတဲ့အရာတွေအားလုံးကိုမင်းဘယ်တော့မှလက်မခံပါနဲ့မင်းရဲ့စိတ်ထဲမှာတည်ငြိမ်နေရင်ငြိမ်သက်နေရင်ဘလို့စွန့်စားမှုမျိုးကိုပဲလှုပ်လှုပ်ထိုက်တန်ပါတယ်။ဒါပေမဲ့ပူပူဆူဆူဒေါသတွေနဲ့လှုပ်ရင်ဘလို့စွန့်စားမှုမျိုးကမှထိုက်တန်မှာမဟုတ်ဘူး။ကိုယ့်ရဲ့ဘေးနားမှာရှိနေတဲ့သူတွေကိုပြောင်းလဲလို့မရရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုယ်တိုင်ပြောင်းပြရမယ်။အဲ့လိုလူမျိုးတွေနဲ့မနေဘဲနဲ့တခြားပတ်ဝန်းကျင်တစ်ခုရှာဖွေသင့်တယ်ကိုယ့်ရဲ့ဆုံးဖြတ်ချက်တစ်ခုကကိုယ့်ကိုနာကျင်စေရင်ကိုကမှားရွင်းတဲ့ဆုံးဖြတ်ချက်တစ်ခုချလိုက်မိတယ်ဆိုတာမဟုတ်ပါဘူးတချို့သောဆုံးဖြတ်ချက်တွေကကိုယ့်ကိုနာကျင်စေပေမဲ့မှန်တဲ့ဆုံးဖြတ်ချက်တွေဖြစ်ပါတယ်ကိုလဲကြလိုက်တဲ့နေရာမှာရယူစရာတစ်ခုခုရှိလို့ကိုကလဲကြသွားတာဒီတော့လဲကြတဲ့နေရာမှာတစ်ခုခုရှာပြီးတော့ကြည့်ပါရအောင်ယူပြီးတော့မှပြန်ထပါကိုဟာကိုရန်သူရဲ့ idol တယောက်ဖြစ်လာအောင်ကြိုးစားပါအိမ်မက်တွေရဲ့နောက်ကိုလိုက်ရမှာလူတွေရဲ့နောက်ကိုလိုက်ရမှာမဟုတ်ဘူးနေ့တိုင်းဟာကို့အတွက်စစ်ပွဲတစ်ပွဲလို့ခံစားနေရရင်အ ਨੇ ဆုံးတော့ဘယ်လိုအနိုင်တက်ရမလဲဆိုတာကိုစဉ်းစားပါနီးလန်းနေရှာဖွေပါ
level တစ်ခုမတက်ခင်အချိန်အထိအောင်အရာအလုံးဟာကိုယ့်အတွက်ပို့ပြီးတော့ခက်ခဲနေလိမ့်မယ် level တစ်ခုတက်ပြီးသွားပြီဆိုရင်တော့အားလုံးဟာကိုယ့်အတွက်လွယ်ကူလိမ့်မယ်ခရုမဆိုင်တက်ဖို့ဆုံးဖြတ်လိုက်တဲ့အခါမှာအရာအလုံးဟာပိုကောင်းလာတယ်အောင်နိုင်တဲ့သူတယောက်ဟာဘယ်တော့မှလက်မလျှော့ဘူးကြာရှုံးတဲ့သူတွေကတော့လက်လျှော့ဖို့အတွက်အစဉ်အဆက်ဖြစ်နေတယ်ဘဝဆိုတာဟာစိန်ခေါ်မှုတစ်ခုဆိုလို့ရှိရင်အဲ့ဒီစိန်ခေါ်မှုကိုအခုချက်ချင်းတွားပြီးတော့တွေ့ဆုံနိုင်စမှာအကြောင်းမရှိတဲ့ဘဝကအကျိုးမရှိတဲ့ဘဝပဲတချို့တွေဆိုလို့ရှိရင်ကောင်းတဲ့အကြောင်းတွေလုံမထားတဲ့အတွက်ကောင်းတဲ့အကျိုးတွေလည်းမရကြဘူးတချို့ဆိုရင်ဆိုးတဲ့အကြောင်းတွေကိုလုံထားတဲ့အတွက်ဆိုးတဲ့ဘဝတွေကိုပဲရနေကြတယ်ကိုကိုကယုံကြည်မှုစတင်ရှိတဲ့အချိန်မှာပူပန်မှုတွေပြီးဆုံးသွားတယ်ဘယ်တော့မှမစတင်ရင်ဘယ်တော့မှနိုင်မှာမဟုတ်ဘူးတချို့သူတွေကပြောတယ်စတော့မယ်စလုပ်တော့မယ်မနှက်ပြန်လုပ်မယ်တပတ်ခါလုပ်မယ်ဆိုပြီးတော့မှပြောတတ်ကြပါတယ်ဒါပေမဲ့စမလုပ်ဖြစ်ကြပါဘူးဒီတော့ကျွန်တော်တို့စမလုပ်ရင်ဘယ်တော့မှနိုင်မှာမဟုတ်ပါဘူးတခြားသူတွေပြောနေတာတွေအားလုံးကိုနားထောင်ပါဒါပေမဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချပါဘာကြောင့်လဲဆိုရင်ကိုချလိုက်တဲ့ဆုံးဖြတ်ချက်ရဲ့ရလဒ်တွေကိုကိုကိုတိုင်းခံယူရမှာဖြစ်တဲ့အတွက်ဖြစ်ပါတယ်တခြားသူတွေကအကြံဉာဏ်ပေးပေမဲ့သူတို့ကြောင့်မလို့ချလိုက်တဲ့ဆုံးဖြတ်ချက်ကိုသူတို့ကခံယူရမှာမဟုတ်လို့ပါပဲကိုဘဝကိုတာဝန်ယူရမှာမဟုတ်လို့ပါကိုဟာအားလုံးကိုကြော်ဖြတ်နိုင်တယ်တစ်ချိန်မှာကြောဖြတ်ပြီးသားဖြစ်မယ်ဆိုတာကိုသတိရပါကိုဘဝထက်အရေးကြီးတဲ့အရာဘာမှမရှိပါဘူးဘာမှမပြောင်းလဲရင်ဘာမှမပြောင်းလဲဘူးတချို့သူတွေကတော့ပြောင်းလဲတော့မယ်လို့ပြောပေမဲ့မပြောင်းလဲတဲ့အတွက်ဘာမှမပြောင်းလဲတာပါအခက်အခဲတွေရှိလေလေပြဿနာတွေရှိလေလေကိုယ့်ရဲ့အိမ်မက်တွေရဲ့နောက်ကိုလိုက်သိနေလေပဲဘသူကမှအထင်ကြီးအောင်လုပ်မနေဘဲနဲ့ကိုယ့်ရဲ့အိမ်မက်တွေနောက်ကိုလိုက်ခြင်းကကိုယ့်ရဲ့ဘဝကိုပို့ပြီးတော့မှပျော်ရွှင်စေတယ်ကိုယ်အိမ်နေတဲ့အချိန်မှာကဘာပေါ်မှာလူပေါင်းများစွာဟာတည်ဆုံနေကြတယ်ကဘာပေါ်မှာလူပေါင်းများစွာဟာဝေဒနာတွေကိုခံစားနေကြရတယ်။လူပေါင်းများစွာဟာအော်ခစ်ညှဉ်းညူပြီးတော့မှအိတ်ဆက်ခြင်းကိုမပြုတ်လို့နိုင်ကြဘူး။တချို့သူတွေဆိုရင်ကိုယ့်ရဲ့ပစ္စည်းဥစ္စာတွေကိုပူပန်နေတဲ့အတွက်မအိတ်နိုင်ကြဘူး။ဒါပေမဲ့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာအရန်ကံကောင်းတဲ့အတွက်ငြိမ်ငြိမ်ချမ်းချမ်းအိတ်ခွင့်ရှိတယ်ဆိုတာကိုမမေ့ပါနဲ့။ကိုကိုကိုပေါ်မှာအာယုံဆိုင်ပါတခြားသူတွေအပေါ်မှာအာယုံဆိုင်ရင်းနဲ့လမ်းမပြောက်ပါစေနဲ့ကိုလူအပ်တာတွေကိုစီမှာရှိပြီးသားပဲတခြားသူတွေကိုကိုမိညှိပေးမဲ့အချိန်ကိုစောင့်မနေပါနဲ့ကိုမှာမိကျစ်ရှိပြီးသားပဲကိုကိုကိုမိညှိပါကိုကိုကိုတောက်ပလာအောင်လုပ်ပါအဲ့လိုတောက်ပလာအောင်လုံနိုင်ဖို့အတွက်လေကိုမှာအရေးချင်းတွေလိုအပ်တာတွေရှိပြီးသားပဲမုံရတာတိတ်ကိုပြင်းမှန်းပါတယ်ဒီတော့ဥပစ်ခါပြုတ်လိုက်ပါကိုအားကြရတဲ့လူတယောက်ကိုဖြစ်ချင်တဲ့လူတယောက်ဘလို့တွေးတယ်လဲဆိုတာကိုလေ့လာပါပြီးရင်ကိုလည်းသူ့လိုတွေးကြည့်ပါအဲ့ဒါဆိုရင်ကိုလည်းမကြခင်မှာသူ့လိုဖြစ်လာလိမ့်မယ်
ယုံကြည်မှုအပြည့်အဝရှိတဲ့သူတွေဟာငြိမ်ငြိမ်လေးနေပေမဲ့မလုံခြုံတဲ့စိတ်ရှိတဲ့သူတွေကတော့အမြဲတမ်းစူညံနေကြတယ်ကိုယ်ကိုယ်ကိုယုံကြည်မှုရှိခြင်းဟာလူတယောက်အတွက်အစွဲဆောင်နိုင်ဆုံးအရေးသွေးရှိခြင်းပဲကိုယ့်ရဲ့ကြီးကျယ်ခမ်းနားမှုတွေကိုကိုယ်ကိုယ်တိုင်မှမမြင်နိုင်ရင်ဘယ်သူကမြင်နိုင်မလဲကိုယ့်ရဲ့စိတ်ချမ်းသာမှုကိုယ်စိတ်ချမ်းသာပျော်ရွှင်မှုအတွက်တချို့သောသူတွေကိုရှောင်ကွင်းလိုက်ခြင်းဟာကိုယ့်ရဲ့အားနည်းချက်မဟုတ်ပါဘူး။ဒါကကိုယ့်ရဲ့ဉာဏ်ပညာပါ။ကိုယ့်ရဲ့အလေးအထတွေကိုကိုယ်တိုင်ရွေးချယ်ပါ။ကိုယ့်ရဲ့အလေးအထတွေကကိုယ့်ရဲ့အနာဂတ်ကိုဆုံးဖြတ်ပေးလိမ့်မယ်။မြန်မြန်မချစ်ပါနဲ့။မြန်မြန်မယုံကြည်ပါနဲ့။မြန်မြန်လေးမရက်တက်လိုက်ပါနဲ့စကားတွေအများကြီးမပြောပါနဲ့အများကြီးလည်းမျှော်လင့်မထားပါနဲ့ဘဝမှာပျော်ရွှင်ဖို့အတွက်နီလန်နှစ်ခုရှိတယ်နံပါတ်1နီလန်ကတော့ကိုယ့်ရဲ့အစ်စ်အမှခုလောလောဆယ်ကိုယ့်ရဲ့ဖြစ်တည်မှုကိုတိုးတက်လာလုပ်ခြင်းနံပါတ်2ကတော့ရယူခြင်းနဲ့စိတ်တွေရယူဖို့မျှော်လင့်နေတာတွေကိုရှော့ချခြင်းဆိုတာဖြစ်တယ်အားနေတဲ့သူတွေကပြောတယ်ဒါပေမဲ့မလုပ်ဘူးတံမာတဲ့သူတွေကတော့လုပ်နေပြီမဲ့ငြိမ်ငြိမ်လေးပဲနေနေတယ်လှုပ်ဆောင်နေမှုတွေကခန္ဓာကိုယ်ရဲ့အနာကိုကျက်အောင်လုပ်ပေးနိုင်တယ်ရီမောခြင်းကတော့စိတ်ရဲ့ဒဏ်ရာတွေကိုအနာကျက်အောင်လုပ်ပေးနိုင်တယ်ကိုယ်မှာခန္ဓာကိုယ်တစ်ခုပဲရှိတယ်အဲ့ဒီတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုလေစာတံပိုးထားရမယ်လူတိုင်းပေါ်မှာရိုင်းပြဖို့ကြိုးစားနေတဲ့သူတွေဟာသူတို့ကိုသူတို့မပျော်ရွှင်အောင်လုပ်နေတဲ့သူတွေပဲကိုဖြစ်ချင်တဲ့လူတယောက်လိုဖြစ်လာဖို့ဆိုရင်တော့အရေးကြီးဆုံးကကိုအခုဘာတွေလုပ်နေသလဲဆိုတာပဲအခုကိုလုပ်နေတဲ့အရာတွေကပဲကိုဘာတွေဖြစ်လာမလဲဆိုတာကိုအဆုံးအဖြတ်ပေးလိမ့်မယ်ကိုတခုခုလိုချင်ပြီဆိုရင်အဲ့ဒီအရာအတွက်ပူပူပြီးတော့မှစူးစမ်းပါအကယ်၍အဲ့ဒီအရာကိုရလာပြီးရင်ကိုဟာတိထမကပူပြီးတော့ပျော်ရွှင်ရလိမ့်မယ်ကိုရဲ့ဘေးနားမှာရှိနေတဲ့မကောင်းတဲ့စွမ်းအင်တွေကိုစုပ်ယူပြီးတော့မှကိုရဲ့စိတ်ကိုကိုယ်တိုင်ညစ်ညမ်းအောင်ဘယ်တော့မှမလုပ်ပါနဲ့ကိုယ်သာခါကုံမထားဘူးဆိုရင်ကို့အပေါ်ကိုတက်စီးမဲ့သူတွေရှိမှာမဟုတ်ဘူးစာဖတ်ဖို့အတွက်အချိန်တစ်ခုယူပါဘဝမှာအမှန်တွေသိရအောင်လည်းအချိန်တစ်ခုယူပါအချိန်ဆိုတာသိကိုတန်ဖိုးရှိတယ်ဒီတော့ကိုဟာမှန်ကန်တဲ့သူတွေနဲ့အတူတူရှိနေပြီးတော့မှကိုယ့်ရဲ့အခြေအနေကိုသုံးနေသလားဆိုတာကိုသေချာအောင်လုပ်ပါ။ကောင်းတာတွေလုပ်နေရင်ကောင်းတာတွေရမယ်ဆိုတဲ့ကံကံကြီးအကျိုးကိုလည်းမမေ့ပါနဲ့။ကိုယ့်ရဲ့ကိုယ်ပိုင်စိတ်ဝန်းကိုအကောင်းမြင်တာတွေနဲ့ဖြည့်ဆည်းထားပါ။အတွေးကောင်းတွေတွေးပါ။ကောင်းတဲ့စကားတွေပြောပါ။ကောင်းတာတွေလုပ်ပါကိုကလောလောဆယ်မှာနောက်ကျနေသေးတယ်တခြားသူတွေထက်နောက်ကျနေတယ်ဆိုလို့ရှိရင်ကိုဟာကြာရှုံးတာမဟုတ်ပါဘူးအကောင်ဆုံးနေခင်းစာတစ်ခုရဖို့အတွက်စီစဉ်နိုင်ဖို့အတွက်အချိန်ယူရသေးတာပဲဒီတော့ကိုဟာအကောင်ဆုံးနေရဖို့အတွက်အချိန်တစ်ခုစောင့်နေတာဖြစ်တယ်
ဘဝမှာအရေးကြီးဆုံးသောဆရာ၃ယောက်ရှိတယ်။နံပါတ်၁ကတော့ကိုယ့်ရဲ့ပြားကန့်နေတဲ့အိတ်ထောင်တွေ။နံပါတ်၂ကတော့ကြာရှုံးမှုတွေ။နံပါတ်၃ကတော့နာကျင်ခံစားရခြင်းဆိုတာပဲ။ကိုယ့်ရဲ့ဘဝမှာဘာတွေပဲဖြစ်နေပါစေအဓိကကြတဲ့ကျိုးနှစ်ချောင်းကိုတော့လွတ်မပြစ်လိုက်ပါနဲ့နံပါတ်1ကျိုးကတော့မျှော်လင့်ခြင်းနဲ့နံပါတ်2ကျိုးကတော့ယုံကြည်ခြင်းဆိုတာပဲပျော်နေတဲ့သူတွေဟာသူတို့မှာရှိတာတွေအပေါ်မှာအာယုံစိုက်ပြီးတော့မပျော်တဲ့သူတွေကတော့ပျောက်နေတာတွေအပေါ်မှာအာယုံစိုက်တယ်အောင်မြင်တဲ့သူတွေကတခြားသူတွေကြာရှုံးသွားမှာကိုမလိုလားဘူးမအောင်မြင်တဲ့သူတွေကတော့တခြားသူတွေကိုကြာရှုံးစေခြင်းတည်းအလုပ်ကြိုးစားတာဟာမမှားပါဘူးမှန်မှန်ကန်ကန်ကြိုးစားခြင်းကပို့ပြီးတော့မှန်တယ်ကြောင်းလေးချင်းဆိုတာကသိကိုကောင်းတယ်ကောင်းတဲ့ဘက်ကိုပြောင်းလဲခြင်းကပိုပြီးတော့ကောင်းတယ်။ဒါပေမဲ့မလွယ်ကူပေမဲ့လည်းကောင်းတဲ့ဘက်ကိုရအောင်ပြောင်းလဲပါ။ကို့မှာအရင်အမြင့်တွေဘလောက်ထိအောင်ရှိနေသလဲဆိုတာကအရေးမကြီးပါဘူး။ကို့မှာရှိတဲ့အရင်အမြင့်တွေကိုဘလို့အတုံးချရမယ်မှမသိရင်ဘယ်တော့မှလုံလောက်တယ်ဆိုတာရှိလာမှာမဟုတ်ဘူး။ဒီတော့ကို့ရဲ့အရင်အမြင့်တွေကိုဘယ်နေရာမှာဘလို့ပုံစံမျိုးနဲ့အကောင်ဆုံးအတုံးချရမလဲဆိုတာကိုသုံးသပ်ပါအိတ်ထောင်လေးကိုထည့်ထားတဲ့လက်နဲ့အောင်မြင်မှုရဲ့လှေကားကိုတက်သွားနိုင်မှာမဟုတ်ဘူးရှေ့ကိုဆက်သွားကြည့်ရင်အတိတ်ကိုလွတ်ချရမယ်ဆိုတဲ့ဆုံးဖြတ်ချက်ချကိုချရမယ်အထိတ်ထဲမှာနေထိုင်ခြင်းဟာအနာမကျက်နိုင်ဘူးပြစ်စုံပန်ထဲမှာနေထိုင်ခြင်းကသာအနာကျက်စေမှာကိုနဲ့အတူတူရှိနေတယ်ကိုချစ်ရတဲ့သူကိုအထီးကျန်ဆန့်ခြင်းဆိုတာကိုမခံစားရပါစေနဲ့အဲ့ဒါကအရေးကြီးဆုံးနေရာမှာတစ်ခုပဲချစ်ပြီးတော့ပြောင်းလဲပေးမှလားဒါမှမဟုတ်ထားခဲ့မှာလားလူတွေကိုယ့်ကိုဘယ်လိုဆက်ဆံရမလဲဆိုတာကိုလူတွေကိုသင်ပေးဖို့မင်းမှာတာဝန်ရှိတယ်မင်းရဲ့အစင်တန်းတွေကိုလေးစားဖို့လဲသူတို့ကိုမင်းသင်ပေးရမယ်ကိုယ်လက်ခံမထားတဲ့အရာမှန်သမျှပြောင်းလဲလို့မရနိုင်ဘူးမောင်မိုက်ချင်းကအလင်းရောင်ကိုမဖျက်ဆီးနိုင်ဘူးအလင်းရောင်ရဲ့အတိတ်ဘယ်ကိုတော့ဖွင့်ဆိုပြနိုင်တယ်မင်းရဲ့မျက်ရည်တွေကိုဘယ်သူမှသတိမထားမိဘူးမင်းရဲ့ဝမ်းနည်းမှုတွေကိုလည်းဘယ်သူမှသတိမထားမိဘူးမင်းရဲ့နာကျင်မှုတွေကိုလည်းဘယ်သူမှသတိမထားမိဘူးဒါပေမဲ့မင်းရဲ့အမှားတွေကိုတော့သူတို့တွေသတိထားမိလိမ့်မယ်ကိုယ့်ရဲ့အိမ်မက်တွေကကိုယ့်ရဲ့အတောင်ပံတွေဖြစ်ပါစေ ကိုယ့်အလိုချင်ဆုံးလိုကကိုယ့်ကိုမလိုချင်တဲ့ခံစားချက်ကအဆိုးဆုံးသောခံစားချက်ပဲ ကိုယ့်အတွက်အရေးကြီးတဲ့အရာတွေအတွက်ကြေကြေလောင်လောင်အမြဲတမ်းရှိနေပါစေကိုယ့်ရဲ့ညဉ့်ညံ့မှုတွေကိုကိုယ်တိုင်ကာကွယ်ပါအစိတ်အတောက်တွေနဲ့ဝေးအောင်နေပါကိုယ့်ရဲ့နေရာကိုရှင်းလင်းပါကိုယ့်ရဲ့နေရာကိုအချစ်တွေနဲ့ပြည့်နှက်နေအောင်စိုက်ပျိုးထားပါအကြောက်တရားဆိုတာကကိုယ့်ကိုပြင်းရည်ညှင်းငွေ့စရာကောင်းတဲ့ဘဝတဲကိုရောက်သွားဖို့တွန်းပို့နိုင်တဲ့စိတ်ခံစားချက်တွေကိုတိုးပွားစေတယ်မင်းလိုက်ရှာနေတဲ့စိတ်အားထက်သန်မှုတွေက
မင်းရဲ့ခန္ဓာကိုယ်ထဲမှာရှိနေတယ်။ဒီတော့ညီညီလေးနေပြီးနားထောင်ကြည့်ပါ။မင်းတို့မှန်ကန်တဲ့လူတယောက်ဆိုတာမင်းရဲ့အားနည်းချက်တွေကိုသိထားပေမဲ့အဲ့ဒါတွေကိုဘယ်တော့မှအသုံးမချတတ်တဲ့သူပဲ။အတိတ်တွေကတော့မင်းရဲ့ခေါင်းထဲမှာရှိတယ်။ဒါပေမဲ့မင်းရဲ့အနာဂတ်ကတော့မင်းရဲ့လက်ထဲမှာရှိတယ်။တခြားသူတွေကိုကြည်နှက်အောင်လှုပ်ပေးဖို့နေထိုင်နေရတဲ့အချိန်မှာစိတ်ဖိစီးမှုတွေစိတ်ပူပန်မှုတွေဖြစ်လာစေတယ်။မင်းဟာတိတ်ကိုထူးခြားတယ်ဆိုတာကိုမမေ့နဲ့နော်။ငါဟာလဲကြခဲ့မှုတယ်ပြီးတော့ငါဟာပြန်ထပြီးတော့မှလွတ်မြောက်အောင်မြင်အောင်ကြိုးစားနိုင်ခဲ့တယ်လို့လူတွေရဲ့ရှေ့မှာမာမာမမတ်မတည့်ရက်ပြီးတော့မှပြောရခြင်းလောက်လှပတဲ့အရာလောကမှာမရှိတော့ဘူးမပြည့်စုံခြင်းတော့ဘလောက်ထိအောင်တိဆောက်ခဲ့ရတယ်ဆိုတာကိုသိမှာမဟုတ်ဘူးအမြဲတမ်းအမြဲတမ်းအမြဲတမ်းကိုကိုကိုယုံကြည်ပါကိုကိုကိုမမယုံကြည်ရင်ဘသူကကိုကိုယုံကြည်မှလဲခေါင်းကိုမော့ရင်ကော့ပြီးတော့ထားပါပြီးတော့ပြုံးထားပါဘာကြောင့်လဲဆိုတော့ဘဝဆိုတာဟာလှပတဲ့အရာတစ်ခုဖြစ်ပြီးတော့မှပြုံးပျော်စရာတွေနဲ့ပြည့်နေတဲ့နေရာပဲတချို့သူတွေကသိပြီတော့အပြောင်းလဲမြန်တယ်ဒီနေ့ကိုကသူ့အတွက်အရေးကြီးတဲ့လူတစ်ယောက်ဖြစ်ပေမဲ့နောက်နေ့မှာတော့ကိုဟာသူ့အတွက်တန်ဖိုးမဲ့တဲ့သူတစ်ယောက်ဖြစ်သွားတယ်အတွေးတွေကိုထိန်းချုပ်ရမှာမဟုတ်ဘူးအတွေးတွေကကိုကိုထိန်းချုပ်နေတာတွေကိုထိန်းချုပ်ရမှာကိုရဲ့တောက်ပမှုတွေကိုကိုနဲ့အတူတူအမြဲတမ်းယူဆောင်သွားပါဘဝမှာတယောက်တည်းရှောက်လန်းနေရတဲ့အချိန်မှာဘယ်တော့မှငုံမကြည့်ပါနဲ့အဲ့ဒီအစားကိုကိုကိုပြန်ကြည့်ပြီးတော့မှကို့မှာဘလောက်ထိအောင်လုံနိုင်တဲ့အရေးအချင်းတွေရှိတယ်လဲဆိုတာကိုနားလည်အောင်ကြည့်ပါပြန်ဆမယ်ပြန်ပြီးတော့ဖန်တီးရင်လည်းအဆင်ပြေပါတယ်မှားသွားတဲ့အရာတွေအတွက်ကိုကိုကိုနှိမ့်ဆက်ရင်အချိန်ကုန်မခံပါနဲ့တခြားသောအခွင့်အလမ်းတွေလည်းအများကြီးရှိနေတာပဲအမရီစီကနေလိလာတဲ့အခါမှာမင်းဟာဉာဏ်ပညာပိုရှိလာနိုင်မယ်မင်းရဲ့အတွေးတွေကလွဲပြီးတော့မင်းကိုဘသူကမှချီနှောင်မထားနိုင်ဘူးမင်းရဲ့အကြောက်တရားတွေကလွဲပြီးတော့မင်းကိုဘသူကမှမကန့်သတ်နိုင်ဘူးမင်းရဲ့ယုံကြည်မှုတွေကလွဲပြီးတော့မင်းကိုဘသူကမှမထိန်ချုပ်နိုင်ဘူးပို့ပြီးတော့ကြိုးစားဖို့ပို့ပြီးတော့အလုံးလို့ဖို့အချိန်ကြပြီရွေးချယ်မှုတွေကဘဝကိုတိဆောက်ပေးတယ်။မတူတဲ့ရလဒ်တွေကိုလိုချင်ရင်မတူတဲ့ရွေးချယ်မှုတွေလုပ်ပါ။ခိုင်မာတဲ့သူတောင့်တင်းတဲ့သူတယောက်ဖြစ်ချင်ရင်တယောက်တည်းနေတတ်ဖို့လေ့လာကြည့်ပါ။ကိုကိုကိုယုံကြည်မှုဆိုတာစီကံရှိခြင်းနဲ့လေ့ကျင့်ခြင်းတွေစီကနေပြီးလာတယ်။စီကံမရှိတဲ့သူလေ့ကျင့်ခြင်းမရှိတဲ့သူဟာကိုကိုကိုယုံကြည်မှုရှိမဲ့သူမဟုတ်ဘူးတခါတလေမှာဒုရရီအဆန်းသက်ခံရတယ်အဲ့ဒီဆန်းသက်မှုကကိုယ့်ရဲ့အားနည်းချက်တွေကိုပြသဖို့မဟုတ်ဘဲနဲ့ကိုယ့်ရဲ့အားသာချက်တွေကိုတွေးရှိသွားဖို့ဖြစ်တယ်
ဒီတော့ဘဝမှာစံသက်ခံရတိုင်းငါရဲ့အားသာချက်တွေငါတွေးရတော့မယ်ဆိုပြီးတော့မှပျော်ပျော်ကြီးဖြတ်သန်းလိုက်စမ်းပါလူတွေကိုသူတို့သိတဲ့နာထက်ပို့ပြီးတော့ပြောနေတာတွေရက်ပါလူတွေကိုကိုသိတဲ့လောက်သာပြောနိုင်မယ်ဆိုလို့ရှိရင်သူတို့လည်းလိလာတင်ယူခွင့်မရသလိုစိတ်ညစ်သွားနိုင်တယ်တချို့တွေကသိတဲ့နာထက်ပို့ပြီးတော့ပြောပြလို့မရဘူးလူငယ်နဲ့မိတ်ဆွေဟာကျွန်တော်ရဲ့အတန်ကိုလည်းကြားနေရသေးတယ်ကျွန်တော်ရဲ့ဗီဒီယိုကိုလည်းကြည့်နိုင်သေးတယ်ဆိုလို့ရှိရင်တော့သိကြတယ်လူငယ်နဲ့မိတ်ဆွေဟာပျော်ရွှင်မှုနဲ့ထိုက်တန်တဲ့သူဘဝကတန်ဖိုးရှိတဲ့သူတယောက်ဖြစ်နေသေးတယ်ဆိုတာပဲတခါတလေမှာပြုံးနာတစ်ခုကိုပဲလုံနိုင်တဲ့အခြေအနေတွေကြုံတွေ့လိမ့်မယ်ဒါပေမဲ့မျက်ရည်ကျနေရင်တောင်အဆင်ပြေခြင်းအောင်ဆောင်ပြီးတော့မှရှေ့ဆက်သွားပါဘဝကိုဆက်သွားပါတချို့တွေကဘဝဆိုတာကိုဒုက္ခလို့သတ်မှတ်ကြတယ်။ဒါပေမဲ့ဘဝဆိုတာဟာဒုက္ခမဟုတ်ဘူး။ဘဝဆိုတာကသင်ခန်းစာယူရမယ့်နေရာ။ဘဝဆိုတာကစံသက်မှုတွေပြုလုပ်ရမယ့်နေရာ။လူတိုင်းကိုရင်ရင်ကြီးကြီးကျင်ကျင်နာနာနဲ့ဆက်ဆံပါ။လူတိုင်းကလူကောင်းတွေဖြစ်နေလို့မဟုတ်ဘူး။ကိုကလူကောင်းဖြစ်နေတဲ့အတွက်အဲ့ဒီလိုဆက်ဆံရမှာ။တခါတလေမှာဘဝကကိုလိုချင်တာတွေကိုပေးမှာမဟုတ်ဘူးအဲ့ဒါကကိုနဲ့မထိုက်တန်လို့မဟုတ်ဘူးကိုကအဲ့ဒါထက်ပိုပြီးတော့ထိုက်တန်တဲ့အတွက်ဖြစ်တယ်ဘဝမှာနာကျင်မှုနှစ်မျိုးရှိတယ်နံပါတ်1နာကျင်မှုကတော့ကိုကိုနာကျင်စေမဲ့နာကျင်မှုနံပါတ်2နာကျင်မှုကတော့ကိုကိုပြောင်းလဲပေးမဲ့နာကျင်မှုလူတယောက်ယောက်ကကိုယ့်ကိုသူ့ရဲ့ပြဿနာတွေအကြောင်းလာပြောနေရင်သူက complain တက်နေတာမဟုတ်ဘူးကိုယ့်ကိုယုံကြည်တိုက်တဲ့လူတယောက်လို့သတ်မှတ်ပြီးတော့မှကိုယ့်ကိုယုံယုံကြည်ကြည်နဲ့သူ့ရဲ့ပြဿနာတွေအကြောင်းလာပြောပြနေတာဖြစ်တယ်တည်တည်ချာချာလေးနားထောင်ပေးပါ10မိနစ်လောက်ခဏနားပါအသက်ဝါဝရှူပါပြီးရင်ကိုကြော်ဖြတ်ခဲ့တာတွေအတွက်ကိုဂုံယူလိုက်စမ်းပါအဆိုးဆုံးသောနာကျင်မှုတွေကကိုယ့်ရဲ့ရန်သူတွေစီကလာတာမဟုတ်ဘူးကိုချစ်ပြီးတော့မှကိုယုံကြည်ရတဲ့သူတွေစီကနေလာတာပြန်ရယူဖို့မျှော်လင့်ခြင်းဟာနှလုံးသားဒဏ်ရာတွေရဲ့ရည်တောင်းမြစ်ပဲယုံကြည်ခြင်းကြိုးစားခြင်းလိလာတည်ယူခြင်းနဲ့ကျေးဇူးတင်တတ်တဲ့သူတွေစီကိုကြီးမားတဲ့အရာတွေရောက်လာလိမ့်မယ်ဘဝမှာဘယ်တော့မှမျောလင့်ချက်မပြောက်ပါစေနဲ့မနှက်ဖြန်ဟာမင်းဆောင်နေတဲ့နေ့တစ်နေ့ဖြစ်နိုင်တယ်ဘဝမှာစွမ်းအားကြီးမားဆုံးအရာကတော့တို့တွေရဲ့အတွေးတွေပဲအဲ့ဒီအတွေးတွေထဲမှာအခြေအနေတစ်ခုကိုပြောင်းလဲပေးနိုင်တဲ့အရေးအတွေးတွေရှိတယ်အနောက်ချက်တွေကိုအပြစ်တင်မနေပါနဲ့ကိုယ့်ရဲ့အာယုံစိုက်မှုတွေကိုပဲတိုးတက်အောင်လုပ်ပါကိုပြောကိုပြောရမယ်ဆိုတဲ့အရာတွေကလွင့်ရင်ကျန်တာတွေအားလုံးကိုတော့နှုတ်ဆက်နေလိုက်ပါကို့အတွက်ဘာမှမရနိုင်တဲ့တိုက်ပွဲတစ်ခုကိုဘယ်တော့မှဝင်မတိုက်ပါနဲ့အရေးအသွေးဆိုတာလှုပ်ဆောင်ချက်တစ်ခုမဟုတ်ပါဘူးအလေးအကျင့်တစ်ခုပါတယောက်ထင်းနေထိုင်နိုင်ခြင်းဆိုတာကိုကိုကိုအပေါ်မှာရည်တည်နိုင်မှုခွန်အားတွေရှာဖွေနေတာဖြစ်တယ်အဲ့ဒီအရာဟာမင်းအထွတ်
သိအရေးကြီးတယ်ဆိုရင်မင်းနီးလန်းတွေရှာလိမ့်မယ်။အရေးမကြီးဘူးဆိုရင်တော့မင်းစင်ကြီးတွေရှာလိမ့်မယ်။ဒီတော့မင်းရဲ့ရည်မှန်းချက်ပန်းနိုင်တွေဟာသိပြီးတော့မှအရေးကြီးတယ်ဆိုတာမမေ့ပါနဲ့။အခုပဲနီးလန်းတွေရှာဖွေပါ။စင်ကြီးတွေပြေးဖို့မကြိုးစားပါနဲ့။ဆက်လက်စုတ်ကင်ထားဖို့အတွက်ခွန်အားတွေအများကြီးမလိုပါဘူး။ဒါပေမဲ့လက်လွတ်လိုက်ဖို့အတွက်ကတော့ခွန်အားတွေအများကြီးလိုတယ်။ကိုယ့်ရဲ့အကြောက်တရားတွေကိုမင်းဘယ်တော့မှမယုံကြည်နဲ့။အဲ့ဒီအကြောက်တရားတွေကမင်းရဲ့တဏ္မာမှုကိုမသိဘူး။လှပတဲ့သူတယောက်ရဲ့လက္ခဏာကတော့တခြားသူတွေရဲ့အလှပတွေကိုမြင်တတ်ခြင်းပဲ။ဒီကြတာတစ်ခုကတော့မင်းဟာအားလုံးကိုရင်ဆိုင်နိုင်တဲ့အထိတာမာတယ်ဆိုတာပဲ။အဲ့ဒီခံစားချက်ကိုမင်းအခုချိန်မှာသိချင်မှသိလိမ့်မယ်။မင်းရဲ့ကိုယ်ပိုင်တန်ဖိုးကိုတခြားသူတွေကမင်းကိုဘလို့ဆက်ဆံတယ်လေပြောဆိုတယ်လေဆိုတာတဲ့ဘယ်တော့မှမတိုင်းတာပါနဲ့အကြောက်တရားဆိုတာမင်းတခုခုအရေးကြီးတာတွေကိုကြော်ဖြတ်ရတော့မယ်ဆိုတာကိုမင်းရဲ့အုံနောက်ကမင်းကိုလာပြောနေခြင်းဖြစ်တယ်ကို့အတွက်အရေးကြီးတဲ့အရာတွေအတွက်ဘယ်တော့မှနှုတ်ဆက်မနေပါနဲ့တခြားသူတွေကိုလွှမ်းမိုးနိုင်ခြင်းဆိုတာကတခြားသူတွေကိုအနိုင်တိုက်ခိုက်ခြင်းမဟုတ်ပါဘူးလူတွေတကယ်ကိုဘာလို့နေတယ်လဲဆိုတာသိအောင်လုပ်ပြီးတော့မှနှစ်ဦးနှစ်ဖက်အကျိုးရှိအောင်လှုပ်ဆောင်ခြင်းပဲဒါကိုလွှမ်းမိုးမှုလို့ခေါ်တယ်တခြားသူတွေသူတို့တွေပြောနေတာတွေအပေါ်မှာအာယုံမဆိုင်ပဲသူတို့ဘာတွေလုပ်နေတယ်လဲဆိုတာအပေါ်မှာအာယုံဆိုင်ပါကိုကပျော်ရွှင်ပြီးသားလူတစ်ယောက်လို့ခံယူကြည့်လိုက်ပါအဲ့ဒါဆိုရင်ပျော်ရွှင်နေလိမ့်မယ်အပေါင်းအသင်းများများမရှိတဲ့သူဟာကလေးဘွားတော်ကလူတွေကိုဘလို့ယုံကြည်ရမလဲဆိုတာကိုမလေ့လာခဲ့တဲ့သူပဲလူတွေကိုလွှမ်းမိုးဖို့ဆိုရင်သူတို့လိုချင်တဲ့အရာတွေအကြောင်းကိုနှံ့နှံ့ဆက်ဆက်ပြောနိုင်ခြင်းဟာအကောင်းဆုံးသောနိလန်တစ်ခုပဲဒါကလူတွေကိုလွှမ်းမိုးနိုင်တဲ့နိလန်တစ်ခုပဲမင်းနဲ့တွေ့တဲ့လူ၄ယောက်မှာ၃ယောက်ကကိုချင်းစာမှုတနာကျင်တာမှုဆိုတာတွေကိုစာလောင်နေတဲ့သူတွေဖြစ်တယ်။ဒီတော့ကိုချင်းစာမှုတွေတနာညာတာမှုတွေသူတို့ကိုပေးလိုက်ပါ။ပြီးတော့ချစ်တတ်ဖို့လဲကြိုးစားပါ။တခါတလေမှာယူကျင်အောင်စောင့်ကြည့်လိုက်ပါ။အဲ့ဒါဆိုရင်လူတွေစီကနေအမှန်တရားတွေကိုလေ့လာဝင်မင်းရလိမ့်မယ်တကူကောင်းမဆန်တဲ့စိတ်နဲ့လူတွေကိုအခုညီပေးလှုပ်ဆောင်လိုက်ပါကြီးမားတဲ့ကောင်းကျိုးတွေပြန်ရလိမ့်မယ်ဒီဖွဲ့တဲ့အရာလေးတွေနဲ့အချိန်ကိုမခံပါနဲ့ဘဝကသေးဖွဲတဲ့အရာလေးတွေနဲ့အချိန်ကုန်ခံရလောက်အောင်မကြရှိဘူးဘဝဆိုတာတိတ်တူတဲ့အတွက်ဖြစ်တယ်ဘာမှမလုပ်တာကတန်တရားနဲ့အကြောက်တရားတွေကိုမွေးထုတ်ပေးတယ်လှုပ်ဆောင်ခြင်းကတော့ယုံကြည်မှုခွန်အားတွေကိုရစေတယ်အကြောက်တရားတွေကိုအောင်နိုင်ခြင်းအိမ်ထဲမှာထိုင်ပြီးတော့မှတွေးမနေပါနဲ့အပြင်ထွက်ပါ
ကိုကိုကိုမအားအောင်နေပါ လူတွေကသူတို့ကိုယ်တိုင်ပါဝင်ပတ်သက်ပြီးတော့စုံဖြတ်ထားတဲ့အမိန့်တွေကိုပို့ပြီးတော့လိုက်နာခြင်းကြတယ်။တပတ်သက်ချထားတဲ့အမိန့်တွေကိုတော့မလိုက်နာခြင်းကြဘူး။လူတွေသူတို့လိုချင်တာတွေထဲမှာကိုပါလာအောင်လုပ်ပါ။အဲ့ဒါဆိုရင်အရာအားလုံးဟာကိုလက်ထဲမှာပဲ။အခွင့်အလန်းတွေကိုရအောင်ယူပါဘဝတစ်ခုလုံးဟာလည်းအခွင့်အလန်းတစ်ခုပဲလုံရဲကံရဲရှိတယ်လုံချင်တာတွေလုံနေတဲ့သူတွေပဲဝေးဝေးသွားနိုင်ကြတယ်ကိုကိုကိုနဲ့ကိုရဲ့လက်တော်အခြေအနေအတွက်ဝမ်းနည်းနေတဲ့သူတွေဟာကိုယ့်ရဲ့ဆွမ်းအားတွေကိုဖြုံးနှီးနေုံမျှမကပဲအဆိုးဆုံးအလေးအကျင့်တွေရအောင်လုပ်နေတာလည်းဖြစ်တယ်အိမ်မရဘူးဆိုရင်အိမ်ရထဲမှာနေနေပြီးတော့စိတ်ပူနေမယ့်အစားတစ်ခုခုထလုပ်ပါစေပူပါမှုကကိုယ့်ကိုဖမ်းယူထားတာပါ။အဲ့ရေးပြက်ခိုင်းတာမဟုတ်ပါဘူး။တခြားသူတွေကိုလွှမ်းမိုးနိုင်ခြင်းဆိုတာကတခြားသူတွေကိုအနိုင်တိုက်ခိုက်ခြင်းမဟုတ်ပါဘူး။ဘာပဲဖြစ်ဖြစ်မနှက်ဖြန်အတွက်တော့တွေးရမှာပဲ။ဂယုဆိုင်နေတဲ့အတွေးတွေပြင်ဆင်မှုတွေနဲ့အစီအမံတွေဖြစ်ဖို့တော့အရေးကြီးတယ်။ဒါမှကိုဟာမနှက်ဖြန်အတွက်စိတ်ပူစရာမလိုပါအချုပ်ခန်းထဲမှာရောက်နေတဲ့လူနှစ်ယောက်ကအပြင်ကိုလှမ်းကြည့်တာချင်းမတူဘူးတယောက်ကကျယ်တွေကိုလှမ်းကြည့်ပြီးနောက်တယောက်ကတော့မြေကြီးကိုလှမ်းကြည့်တယ်လူတယောက်ကိုသူ့အကြောင်းတွေသာတနေကုန်ထိုင်ပြောလိုက်ပါသူ့တနေကုန်မပြင်းမရိပ်မငြီးမငွေပဲနားထောင်သွားလိမ့်မယ်ဝေဖန်တိုက်ခိုက်မှုကအန္တရာယ်သိကြည့်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီဝေဖန်တိုက်ခိုက်မှုကလူတစ်ယောက်ရဲ့ဂုဏ်သိက္ခာကိုဒဏ်ရာရစေတယ်သူ့ရဲ့အရေးပါမှုဆိုတာကိုနာကျင်စေတယ်ခါတိမှုတွေပိုတိုးလာစေတယ်မှတ်ထားပါဖြိုးရှင်မှုဆိုတာမင်းဘယ်သူလဲမင်းမှာဘာတွေရှိနေတယ်လဲဆိုတာကိုမမိခိုးပါဘူးမင်းဘယ်လိုတွေးနေတယ်လဲဆိုတာအပေါ်မှာမိခိုးပါတယ်ပင်မနွမ်းနေမှုတွေကအလောက်ကြောင့်ဖြစ်ပေါ်လာတာမဟုတ်ပဲပူပန်မှုတွေကြောင့်ဖြစ်ပေါ်လာတာဖြိုးရှင်မှုတွေကိုဆက်လက်ထင်းသိမ်းထားခြင်းရင်ဆက်ပြီးတော့မျှဝေမှုတွေလုပ်သွားပါယူတုနေတဲ့သူတိုင်းဟာဝေဖန်တိုက်ခိုက်ခြင်းရှုံချခြင်း complain ချခြင်းစတဲ့အလုပ်တွေကိုတစ်ဖက်ကမ်းခတ်အောင်လုပ်နိုင်ကြတယ်ကိုကိုကိုပြန်ပြီးပါအဆိုးဆုံးတွေဘာတွေဖြစ်လာနိုင်တယ်လက်ခံဖို့အတွက်ပြင်ဆင်ထားပြီးအဆိုးဆုံးတွေအတွက်ကိုပြင်ဆင်ပါပျော်ရွှင်မှုဆိုတာစိတ်ချမ်းမြေ့မှုမဟုတ်ပါဘူးအောင်နိုင်မှုတစ်ခုဖြစ်တယ်အောင်မြင်တဲ့သူတိုင်းဟာပြိုင်ပွဲတွေဂိမ်းတွေကိုချစ်တယ်အဲ့ဒီပြိုင်ပွဲတွေမှာပါဝင်ရတာကိုလည်းသဘောကျတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့တန်ဖိုးကိုပြသဖို့နဲ့အောင်နိုင်ဖို့အတွက်အခွင့်အရေးတစ်ခုရလိုက်တယ်လို့မှတ်ယူတဲ့အတွက်ဖြစ်တယ်လေ့ကျင့်တဲ့အခါမှာဘယ်တော့မှမအောင်နိုင်ဘူးတဲ့အောင်နိုင်မှုကိုမရဘူးတဲ့ပုံစံနဲ့လေ့ကျင့်ပါလှုပ်ဆောင်တဲ့အခါမှာတော့ဘယ်တော့မှမဆုံးရှုံးဘူးမကြရှုံးဘူးတဲ့ပုံစံနဲ့လှုပ်ဆောင်ပါ
ကိုကိုကိုရက်တန်နေတာတွေကိုရက်တန်ပါကိုယ့်ရဲ့ပုံစံတိုင်းကိုဟာစစ်မှန်စွာနေထိုင်ခြင်းကစစ်မှန်တဲ့ခွန်အားတွေဖြစ်လာစေတယ်မင်းစီမှာဘာကောင်းတာမှမတွေ့ရဘူးလို့လူတွေပြောလာတဲ့အခါမှာအဲ့ဒီလူကိုပွင့်ဖက်ပြီးတော့မျက်စိမမြင်တဲ့သူတွေအတွက်ကတော့မြင်နိုင်ဖို့တိတ်ခတ်နေမယ်လို့ပြောလိုက်ပါအဆက်မပြတ်လို့ဆောင်ခြင်းကတာမန်ကနေအကောင်းဆုံးဆိုတာကိုပြောင်းလဲပေးနိုင်တဲ့အရာပဲကိုမဖြစ်ခဲ့တာတွေအတွက်ကိုကိုကိုမမုန်းပါနဲ့ကိုဖြစ်ခဲ့တာတွေအားလုံးအတွက်ကိုကိုကိုချစ်ပါအောင်မြင်မှုအတွက်အခိုင်အမာဆုံးအချက်တစ်ခုကကိုကိုကိုဂုဏ်ယူပြီးတော့ယုံကြည်ခြင်းပဲငါလုံနိုင်တယ်လို့ယုံကြည်တာငါနဲ့ထိုက်တန်တယ်လို့ယုံကြည်တာငါရနိုင်မယ်လို့ယုံကြည်တာစရာတွေအားလုံးဟာကိုယ့်ကိုယ်ကိုယုံကြည်ခြင်းပဲကိုယ့်ကိုယ်တောက်ပစေတဲ့အရာတွေကိုဘယ်တော့မှဆုံးရှုံးမခံပါနဲ့ကိုယ့်ရဲ့တန်ဖိုးကိုမမြင်နိုင်တဲ့လူတစ်ယောက်တော့ရှိနေမှာပဲသူအတွက်စိတ်နှောင့်ရှက်မဖြစ်ပါနဲ့စတင်ဖို့အတွက်တတိရှိခဲ့ရင်အောင်မြင်အောင်လှုပ်ဆောင်နိုင်ဖို့အတွက်တတိရှိရမှာပေါ့အနာဂတ်ဆိုတာသူ့အလိုလျောက်ဘယ်တော့မှဖြစ်မလာဘူးအနာဂတ်ဆိုတာဖန်တီးရတာအလေးစားခံရတဲ့အရာသာကိုသိသွားရင်အဲ့ဒါဟာအာယုံစိုက်ခံရတာထက်ပိုပြီးတော့ကောင်းနေဆိုတာကိုမင်းသိလိမ့်မယ်။တချို့တွေကြတော့အလေးစားခံရဖို့ထက်အတန်ရှင်းရဖို့ကိုပဲစူးစမ်းနေကြတယ်။တိုက်ရတာအခက်ခဲဆုံးတိုက်ပွဲကခန္ဓာကိုယ်တွင်းကတိုက်ပွဲပဲ။လူတယောက်ကကိုယ့်ကိုမင်းမလုံနိုင်ဘူးရမှာမဟုတ်ဘူးလို့ပြောလာရင်သူကသူ့အချောင်းတွေးပြီးတော့မှသူ့ရဲ့အကန့်အသတ်တွေကိုပြောနေတာဖြစ်တယ်။ကိုယ့်ကိုပြောနေတာမဟုတ်ဘူး။ပြဿနာကိုမှန်မှန်ကန်ကန်အတိပဲဖွင့်ဆိုနိုင်ရင်ဖြေရှင်းချက်တွေရရှိသလောက်ကိုဖြစ်သွားပြီ။အောင်မြင်မှုဆိုတာလိုချင်တာကိုရပြီးတော့ပျော်ရွှင်မှုကတော့ရထားတာတွေကိုလိုချင်တာဖြစ်တယ်။အောင်မြင်တဲ့သူဆိုတာအမားတွေစီကနေအကျိုးအမြတ်တွေယူပြီးတော့နောက်ထပ်ပုံစံတစ်မျိုးနဲ့ပြောင်းပြီးတော့ကြိုးစားတဲ့သူတွေပဲလူတွေအတနာခံရဖို့လူတွေအာယုံစိုက်ခံရဖို့နဲ့ကိုကအရေးပါတဲ့သူတယောက်အဖြစ်ဖြစ်ခံရဖို့ကြိုးစားရင်းနဲ့အရာမဝင်တဲ့လူတယောက်ဖြစ်သွားတတ်တယ်လူတွေဆိုတာဘဝကိုနားလည်ဖို့မွေးဖွားလာတာမဟုတ်ပဲနဲ့နေထိုင်ဖို့မွေးဖွားလာတာဖြစ်တယ်ပြုံးပါဒီနေ့ကမင်းမနေ့တုန်းကမနှက်ဖြန်အတွက်စိတ်ပူခဲ့တဲ့နေ့ပဲလူတယောက်ကိုမင်းအကြံပြုလိုက်တဲ့အရာကအဲ့ဒီလူကိုပျော်ရွှင်နိုင်အောင်လုပ်ပေးနိုင်ပါစေကိုကိုကိုအမြဲတမ်းအလုရှုပ်နေအောင်ထားပါအဲ့ဒါကကဘာပေါ်မှာဈေးအနည်းဆုံးနဲ့အကောင်းဆုံးသောဈေးတစ်ခွက်ပဲသူတို့လုပ်နေတဲ့အလုပ်အပေါ်မှာမပျော်တဲ့သူတွေဟာအောင်မြင်မှုတိတ်ခဲရင်တဲ့သူတွေပဲကိုကစိတ်ဝင်စားမှုကိုခံကျင်ပါသလားဒါဆိုရင်တော့တခြားသူတွေကိုစိတ်ဝင်စားပေးပါမြင်းနေနဲ့ငှက်တွေဟာဘယ်တော့မှမပျော်ရှင်ကြဘူးဘာကြောင့်လဲဆိုတော့သူတို့ကတခြားမြင်းတွေနဲ့တခြားငှက်တွေကို
သူတို့ကိုအထင်ကြီးလာအောင်စူးစမ်းနေလို့ပဲအောင်မြင်မှုဆိုတာအပြင်ပကအရာတွေနဲ့မဆိုင်ဘူးကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာခံယူချက်တွေနဲ့ပဲဆိုင်တယ်လူတယောက်ရင်နာမည်ကအဲ့ဒီလူအတွက်အချိုသာဆုံးအရေးကြီးဆုံးသောအတန်ပဲဒီတော့လူတွေနဲ့စကားပြောတဲ့အခါမှာသူတို့ရဲ့နာမည်ကိုခေါ်ပြီးတော့ပြောပါပြားရည်စုကြည့်ရင်ပြားအုံကိုချစ်တော့နဲ့ဘယ်တော့မှမကန်ပါနဲ့ကျွန်တော်ဟာခရမ်လီစတော်ဘယ်ရီတွေကိုသိကြိုက်တယ်ဒါပေမဲ့ထူးဆန်းတာကငားတွေကတီကောင်တွေကိုသိပ်ကြိုက်တယ်။ဒီတော့ကျွန်တော်ငားများသွားတဲ့အခါမှာကျွန်တော်ဘာတွေကြိုက်သလဲဆိုတာကိုမစဉ်းစားတော့ဘဲနဲ့ငားတွေဘာကြိုက်သလဲဆိုတာကိုကျွန်တော်စဉ်းစားတယ်။အပြုံးတစ်ခုမှဘာကုန်ကြစီမှမရှိဘူး။ဒါပေမဲ့အချိုးကျေးဇူးပေါင်းများစွာကိုပေးစွမ်းနိုင်တယ်။ကိုယ့်ရဲ့ကောင်းတဲ့ရင်နေထက်ကိုယ့်ရဲ့အချင်းစာရိတကိုပို့ပြီးတော့ဦးစားပေးပါကိုယ့်ရဲ့အချင်းစာရိတကတော့ကိုကိုယ်တိုင်ကြိုးစားရမှာဖြစ်ပြီးတော့မှကိုယ့်ရဲ့ကောင်းတဲ့ရင်နေကတော့ကိုနဲ့ပတ်သက်ပြီးတော့မှတခြားသူတွေကကို့အပေါ်မှာထင်မြင်ထားတဲ့ထင်မြင်ယူဆချက်တွေအတွေးတွေဖြစ်တယ်အကြောက်တရားဆိုတာစိတ်ထဲမှာပဲရှိတာပါဘယ်နေရာမှမရှိပါဘူးတခြားသူတွေကိုပြောင်းလဲပေးခြင်းနဲ့ဆိုရင်ကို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 အရင်ဆုံးဘာကြောင့်မပြောင်းလဲတာလဲအဲ့ဒါကအကျိုးအရှိဆုံးနဲ့အန္တရာယ်အနည်းဆုံးပဲအတုံးမချခင်အချိန်ထိအောင်ဘ ഹു တုတ္တဆိုတာစွမ်းအားမဟုတ်သေးဘူးကြာရှုံးမှုတွေစီကနေအောင်မြင်မှုတွေကိုမြင့်တင်ပါစိတ်ပြတ်အားငယ်မှုတွေနဲ့ကြရှုံးမှုတွေကအောင်မြင်မှုအတွက်လမ်းစာတွေပဲလူတွေကမင်းအကြောင်းကိုလည်းစိတ်ဝင်စားဘူးငါအကြောင်းကိုလည်းစိတ်ဝင်စားဘူးလူတွေကသူတို့အကြောင်းပဲသူတို့နေရောညရောမနက်ရောစိတ်ဝင်စားနေကြတာကံတရားကတမယာသည်ပေးလာရင်တမယာကြီးဖြောတော့လိုက်ပေါ့ဝိမာတိုက်ခိုက်မှုတွေဆိုတာခိုးရင်းနေတဲ့နေရာလိုပဲခဏပဲသူတို့နေတယ်ပြီးရင်သူတို့အိမ်ကိုသူတို့ပြန်သွားကြမှာပဲသူတို့မှာမျှော်လင့်ချက်တွေမရှိတော့ဘူးလို့ထင်ရတဲ့အချိန်မှာမရက်တက်လိုက်ပဲဆက်လက်ကြိုးစားနေခဲ့တဲ့သူတွေကြောင့်ကဘာကြီးမှာကြီးမားတဲ့အရေးကြီးတဲ့အောင်မြင်မှုတွေဖြစ်ခဲ့တယ်လူရဝင်ကျင်တာကိုယ့်ကိုအရေးပါတဲ့သူလို့ခံစားစေခြင်းနဲ့စိတ်ဆန္ဒကလူသားတွေနဲ့တရိတ်ဆန်တွေရဲ့ကြားကကွာခြားတဲ့အကြီးမားဆုံးသောကွာခြားချက်ပဲဤပညာကကိုယ့်ကိုအထုံးချသွားရင်တော့ဆိုတယ်ကိုကနည်းပညာတွေကိုအသုံးချနိုင်မှအဆင်ပြေလိမ့်မယ်ကိုကိုကိုနဲ့တခြားသူတွေကိုကယ်တင်နိုင်ဖို့တတိရှိရှိနေထိုင်ခြင်းကအရေးကြီးဆုံးဘဝရဲ့စီမင်းတစ်ခုပဲကိုကိုကိုအနက်အနည်းဆုံးကြောက်စရာကောင်းဆုံးနေရာတွေကိုထည့်ပြီးတော့မှမြင်ကြည့်လိုက်ပါအဲ့ဒီမြင်ကွင်းကိုမြင်ပြီးသွားရင်တော့အလုံးဟာလွယ်ကူသွားပါလိမ့်မယ်ကိုမှရှိတဲ့အရာတွေကိုချစ်လိုက်တဲ့အခါကိုမှလိုအပ်တာတွေအလုံးရှိသွားပြီလူတွေကကိုကိုစိတ်အားထက်အောင်လုပ်နိုင်တယ်လို့စိတ်ထက်ကြအောင်လည်းလုပ်နိုင်တယ်ကိုဘာကိုရွေးချယ်မလဲဆိုတာကိုဉာဏ်ရှိရှိနဲ့သုံးသပ်ပါနိုင်ရှင်ချင်းကကိုယ့်ရဲ့ကိုယ်ရည်ကိုယ်သွေးကိုဖျက်ဆီးနိုင်တယ်
ကိုယ့်ရဲ့နောက်ကနေကိုမကောင်းချောင်းကိုပြောနေတဲ့လူတွေအကြောင်းကိုတွေးပြီးတော့စိတ်မပူပါနဲ့။ဘာကြောင့်လဲဆိုတော့သူတို့ကကိုယ့်ရဲ့နောက်မှာရှိနေတော့မှုလို့ပဲ။အခွင့်အရေးတွေဟာသူ့ဘာသာသူဖြစ်လာတာမဟုတ်ဘူး။ကိုယ်တိုင်ဖန်တီးယူရမှာ။ဘဝမှာကိုတကယ်ဘာကိုလိုချင်တယ်လဲဆိုတာကိုစုံဖြတ်ချက်ချပြီးကိုလိုချင်တာမဟုတ်တဲ့အရာတွေကို no လို့ပြောပါအချိန်မရှိတာမဟုတ်ဘူးအချိန်တွေကိုကိုယ်တိုင်ရအောင်လုပ်ယူရမယ်ဘဝကိုရည်ရွယ်ချက်ရှိရှိနဲ့နေထိုင်ပါနောက်ကိုပြန်လှည့်မကြည့်ပါနဲ့တော့။ဘာကြောင့်လဲဆိုတော့ကိုကနောက်ကိုပြန်လှည့်သွားမှာမဟုတ်လို့ပဲ။ကိုကရှေ့ကိုဆက်သွားရမှာဆိုတော့ခြေမှာဘာတွေရှိနေတယ်လဲဆိုတာကိုကြည့်ပါ။ကိုဘလောက်ထိအောင်တင်းကြီးခံနိုင်တယ်လဲဆိုတာကိုသတိထားပါ။ဘာကြောင့်လဲဆိုတော့ကိုကိုဘလို့ဆက်ဆံရမလဲဆိုတာကိုသင်ပေးနေတယ်လို့ဖြစ်နေလို့ပဲ။ပြောချင်တာကသီးခံပြီဆိုလို့ရှိရင်လူတွေကကိုယ့်ကိုဆက်ဆံတဲ့ပုံစံကကြောက်သွားတယ်။သူတို့အနိုင်ကျင့်လို့ရမယ်ထင်အနိုင်ကျင့်ရလိမ့်မယ်။လောကီအရာတွေရဲ့နောက်ကိုလိုက်တာကိုရက်လိုက်တဲ့အချိန်မှာမှန်ကန်တဲ့အရာတွေကကိုယ့်ရဲ့နောက်ကိုလိုက်လာလိမ့်မယ်။နေတိုင်းကစိတ်ချမ်းသာအောင်နေမယ်လို့ဆုံးဖြတ်ချက်ချခြင်းဟာတတိအရှိဆုံးဆုံးဖြတ်ချက်ချခြင်းပဲ။အရာရာတိုင်းကိုမေးခွန်းထုတ်ပါထင်မြင်ယူဆချက်နဲ့အလုပ်မလုပ်ပါနဲ့အမှန်တရားတွေကိုလည်းလေ့လာပါကိုယ့်ရဲ့ဒီပုံစံဒီအနေထားအတိုင်းဖြစ်နေမှုအတွက်ဘယ်သူမှတောင်းမှန်မနေပါနဲ့ကိုယ့်ရဲ့ပုံစံအတိုင်းပဲကိုနေပါဘဝမှာတနေ့တာလုတ်ခဲ့တာတွေကိုပြန်ပြန်ပြီးတော့ကြည်ပါကိုကကြီးမားတဲ့အရာတွေကိုလုတ်ခဲ့တယ်ဆိုတော့ကိုနားလည်လိမ့်မယ်ဒီနေ့ရဲ့ဘဝသင်ခန်းစာတွေကမနှက်ဖြန်အတွက်ဉာဏ်ပညာဖြစ်ပါစေနောက်ဆုံးကြရင်ပိုကောင်းတဲ့လူတယောက်ဖြစ်လာဖို့ရွေးချယ်မှုတွေကအရေးကြီးတာပါဒီတော့ကိုဘာတွေရွေးချယ်ရမလဲဆိုတာကိုတည်တည်ချာချာလေ့လာပါကိုရဲ့စိတ်ထဲကလာတဲ့အကြောက်တရားတွေကတွန်းပို့တာကိုမခံပါနဲ့ကိုရဲ့နှလုံးသားထဲကလာတဲ့အိမ်မက်တွေကဥဆောင်တာကိုခံယူပါစိတ်ဖိစီးမှုတွေကိုရော့ချစေတဲ့အကောင်းဆုံးသောနည်းလမ်းကတော့ကိုထိန်ချုပ်လို့မရတာတွေကိုလက်ခံလိုက်ခြင်းပဲကိုပြောင်းလဲလို့မရတာတွေကိုလက်ခံလိုက်ခြင်းပဲတဏှိထံမချမချင်းတော့ဘာမှဖြစ်မလာဘူးကိုတန်မိုးထားခြင်းကကိုပျော်ရွှင်စေတယ်ကိုယ်တိုင်ကမှကိုနဲ့စိတ်တိုင်းမကြရင်ဘယ်အရာနဲ့မှစိတ်တိုင်းကြမှာမဟုတ်ဘူးခက်ခဲတဲ့အချိန်မှာကိုကူညီခဲ့တဲ့သူတွေကိုကျေးဇူးတင်ပါခက်ခဲတဲ့အချိန်မှာကိုထားတောင်းရတဲ့သူတွေကိုလည်းသတိထားပါကိုဒီလိုမျိုးခက်ခဲတဲ့အချိန်တွေကိုတွန်းပို့ခဲ့တဲ့သူတွေကိုတော့သတိကြည်ကြည်ထားပါပြေဆုံးတဲ့ဘဝတော့ရမှာမဟုတ်ဘူးပျော်ရွှင်တဲ့ဘဝတော့ရနိုင်တယ်ကိုလုတ်ခဲ့တဲ့အမားတွေကိုလက်ခံနိုင်တဲ့အထိယူချိုးပါအမားတွေစီကနေလေ့လာနိုင်တဲ့အထိဉာဏ်ပညာရှိပါအမားတွေကိုထပ်မလုပ်ဖို့အထိရင့်ချက်ပါခက်ခဲတဲ့နေ့တွေရှိနေပြီလားကိုယ့်ရဲ့နှလုံးသားပေါ်မှာလက်ကလေးတင်ပြီးတော့ခန်းစားကြည့်ပါ
ငါရဲ့အသက်ရှင်မှုမှာအကြောင်းချက်တွေရှိနေတယ်။ဘယ်တော့မှအရှုံးမပေးဘူးလို့ကိုကိုကပြန်ပြောပါတခြားသူတယောက်ကကိုကိုလွယ်လွယ်ကူကူနဲ့ဒေါသဖြစ်အောင်လုပ်နိုင်နေဆိုတာကကိုကိုတိုင်းကကိုနဲ့စိတ်တိုင်းမချဖြစ်နေလို့ပဲဒီတော့ကိုကိုတိုင်းကကိုနဲ့စိတ်တိုင်းချဖြစ်နေရင်ဘယ်သူမှကိုကိုလွယ်လွယ်ကူကူနဲ့ဒေါသထွက်အောင်လုပ်လို့မရဘူးကိုကိုဖိတ်ခေါ်တဲ့ညင်းခုန်မှုတိုင်းကိုဝင်ပြီးတော့ကိုဟာညင်းခုန်မှုတာဝန်မရှိဘူးတခါတလေမှာဘာတုံ့ပြန်မှုမှမလုပ်တဲ့တုံ့ပြန်မှုကပိုပြီးတော့အလုပ်ဖြစ်တယ်လူတွေကိုချီးကျူးပြီးတော့သူတို့ရဲ့အားသာချက်တွေချက်ကားပြီးတော့ကြည့်ပါဒါဆိုရင်ကိုကိုယ်တိုင်စိတ်ချမ်းသာလိမ့်မယ်ဘဝမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်ဒါပေမဲ့ကိုရွေးချယ်လိုက်လို့ရလာတဲ့အကျိုးအဆက်တွေကိုငင်းပယ်ဖို့တော့ရွေးချယ်ခွင့်မရှိဘူးကိုရဲ့စိတ်အခြေအနေကကိုရဲ့အပြုအမူတွေကိုဥဆောင်တာကတော့မဖြစ်သင့်ဘူးဒေါသဖြစ်တာကတော့အဆင်ပြေပါတယ်ရက်ဆက်တာကတော့အဆင်မပြေဘူးသူတို့ရဲ့အပြုအမူတွေကမှားနေတယ်လို့မခံယူတဲ့သူတွေကိုပြောင်းလဲပေးလို့မဖြစ်နိုင်ဘူးဒေါသထွက်နေတဲ့အချိန်မှာစိတ်ရှိတိခန့်ခြင်းကနောင်တရစီမဲ့အချိန်တွေကိုတားဆီးပြီးတယ်လောကမှာဖြစ်နေတဲ့အရာတွေဟာသူ့ပုံစံအတိုင်းဖြစ်နေမှာပဲဒါပေမဲ့ကိုကတမျိုးတွေးနောက်ဘုရမကိုကတမျိုးစိတ်ကူးယဉ်လိုက်တဲ့အခါမှာကိုကိုခံစားမှုတွေဖြစ်စေတယ်။ဒီတော့သူဖြစ်နေတာဒီအတိုင်းဒီတိုင်းထားလိုက်ပါ။ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူရွေးများတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညာလေးအောင်ပါ